လူသားဆံမှုကိမဲ့ဆိုတိုက်ပြည့်ရဲ့အချုပ်ချာအာဏာတစ်ခုအတွက်အစိုးရတရတင်မြှောက်ဖို့ရွေးကောက်ပွဲလုပ်တယ်ပြည်သူကနေပြီးရွေးချယ်ရတယ်နိုင်ရတဲ့ပါတီဖွဲ့စည်းကအစိုးရဖြစ်ဒါဟာသိက္ခူရိုးရှင်းပြီးတော့နိုင်ငံအများစုလူသားတိုင်းလက်ခံကျင့်သုံးကြတဲ့ဒီမိုကရေစီခြေစဉ်တစ်ခုပါဒီလိုရွေးကောက်ပွဲတစ်ခုရဲ့အဓိကအရေးပါမှုကြီးဟာပြည်သူပါပဲ။နေရာမှာအရာပြောရရင်ရွေးကောက်ပွဲတစ်ခုဆိုတာပြည်သူရဲ့အဆုံးဖြတ်တည်အတည်ဖြစ်တယ်။ဥပဒေအရပြောရရင်အိတ်သက်ဆိုင်ရာနိုင်ငံတစ်ခုရဲ့ရွေးကောက်ပွဲကော်မရှင်လိုမျိုးအဖွဲ့ရဲ့ဆုံးဖြတ်ချက်ကအတီးပေါ်မေးပေးကြတဲ့ပြည်သူတူဦးချင်းဟာလွတ်လပ်စွာဆုံးဖြတ်ရွေးချယ်ပြီးမိမိနှစ်သက်တဲ့ပါတီလူပုဂ္ဂိုလ်အဖွဲ့အစည်းကိုမဲပေးရွေးချယ်ခွင့်ဟာဝေးရပါလူသားတိုင်းရဲ့အခွင့်အရေးတရပါဆိုလိုချင်တာကပြည်သူအများစုကရွေးချယ်မဲပေးခဲ့ကြတယ်အနိုင်ရတဲ့အဖွဲ့အစည်းကအစိုးရတရအဖြစ်ဖွဲ့စည်းဆောင်ရွက်တဲ့နေရာမှာတိုင်းပြည်ပေါ်ပြည်သူလူထုပေါ်အဲ့ဒီအစိုးရကမတရားသောနည်းနဲ့အုပ်ချုပ်လိုက်သူ့ကိုမဲပေးရွေးချယ်ခဲ့တဲ့ပြည်သူတွေကအဲ့ဒီအစိုးရကိုဖြုတ်ချပါဒါဟာလူသားဆန်တဲ့လူအဖွဲ့အစည်းတစ်ခုရဲ့ယဉ်ကျေးမှုကာချာပဲအွန်လိုင်းပေါ်မှာတွေ့တဲ့ဒိုင်ယာလော်လေးတစ်ခုဆိုစစ်တပ်ကြီးတစ်ခုရဲ့ကာကြုတ်ကြီးတရားလို့ပြောတယ်။မင်းအောင်လိုက်မဟုတ်တာတော့သိကြတယ်။ပြည်သူအများစုကထောက်ခံရင်တတောင်းစားကသမရဖြစ်နေပါစေ။ကျုံမမှု။ကျုပ်လို့ကပြည်တော်စုကိုကာကွယ်ပေးဖို့ပဲတဲ့။ဒီစကားရဲ့အဓိပ္ပာယ်။အရန်လူသားဆန်သူ့နိုင်ငံရဲ့ပြည်သူတွေကိုလေးစားတန်ဖိုးထားတယ်ဆိုရန်တည်တာကိုတာဝန်ကိုရှင်းရှင်းလင်းလင်းသိတယ်မဆိုင်တာဝန်မပါဘူးတိုက်ပြီးကာကွယ်ရေးပဲလုပ်တဲ့စစ်တပ်တိုင်းဟာဒီလိုလူသားဆန်တဲ့လောက်ရဒီလိုအပြုတ်မှုဒီလိုအပြောဆိုတွေနဲ့ပဲသူတို့တာဝန်ကိုထမ်းဆောင်ရတယ်တိုက်ပြီးရဲ့စီးပွားရေးနိုင်ငံရေးလူမှုရေးတွေသူတို့ဝန်မရှိချင်ဘူးလူသားဆန်မှုကင်းမဲ့နေတဲ့မင်းအောင်လှိုင်ရဲ့စစ်တပ်အကြောင်းအားလုံးသိကြပြီသားပါ2020ရွေးကောက်ပွဲကြီးမှာပြည်သူတန်းပေါင်းများစွာကမဲပေးရွေးချယ်ခဲ့ပြီးနိုင်ရခဲ့တဲ့ NLD ပါတီကအစိုးရဖွဲ့မဲ့နေမဲခြင်းမှားလို့ပါဆိုပြီးတော့စစ်တပ်ကအာဏာဝင်သိမ်းတာကြည့်ဒီလို့ရဟာပြည်သူတရားလုံးကိုအယံစော်ပါလိုက်တာပြည်သူဆန္ဒကိုဒါဟာရိုက်ချိုးဖျက်ဆီးခြင်းပါတကယ်တမ်းမဲမတမာမှုဖြစ်ခဲ့မိမိတို့ပြည်သူကဒီတိုင်းထိုင်ကြည့်နေမှာမဟုတ်ဘူးအစကတော့ကြည်ကြည်နက်နက်နဲ့ပြန်ပွဲလုပ်တယ်ရှုံးတော့မှဒုအစပြန်ကစားရအောင်ဆိုပြီးလုပ်နေတာဒါငယ်ငယ်ကလို့ကစားတဲ့ထုတ်စီးထိုးဝဲမဟုတ်ဘူးနိုင်ငံတစ်ခုရဲ့အရေးကြီးဆုံးအမြင့်ဆုံးပြိုင်ပွဲဖြစ်တဲ့ရွေးကောက်ပွဲกว่าလို့ပြောရတော့အဲ့လိုကိုနဲ့မဆိုင်တဲ့ကိုနေရာကိုမသိတဲ့လူညစ်ကြီးတွေပြည့်နေနေတယ်မင်းအောင်လှိုင်ရဲ့စစ်ကောင်စီအတိုင်းဝန်းကြီးပါဒီနေရာမှာမဟာလာရဲ့စစ်တပ်ထဲကမင်းတို့ရဲဘော်တွေအတိပေးခြင်းလေกว่าစစ်တပ်ဆိုတာတိုင်းပြည်ကာကွယ်ဖို့မဟုတ်လားခုတော့စစ်တပ်ကတိုင်းပြည်ကာကွယ်မှာလားကုမ္ပဏီကြီးတွေဖွဲ့စည်းဝါးရေးလုပ်မလားမေးရလို့စစ်တပ်တကူဟာစည်းဝါးရေးလှုပ်ရှားလာပြီဆိုအချိန်မှာပျက်စီးမှာသူတို့အချင်းချင်းတွေစခွက်လူကြရင်မကြာခဏပြဿနာကြီးတက်တယ်အားလုံးသိရေဘော်တွေရဲ့ရိတ်ခါကို
ိုင်ငံတော်ဆိုရတဲ့အပြည့်ဝတောင်းခံအစင်းစင်ဖြတ်ခိုးပြီးနောက်ဆုံးရဲဘော်တွေထံရောက်တော့အခုံမဲကြတာဘသူပြောရဲလို့အဲ့ဒါတည်းဆိုရရှိသေးတယ်အခုရဲ့ပိုင်းရှည်တန်းတိုက်ပွဲမှာရဲဘော်တွေတည်တဲ့အလောင်းတွေမြင်စင်မကောင်းမင်းတို့စစ်ဘုံချုပ်တွေကလူသက်ဘလောက်တန်ဖိုးထားလဲဆိုရင်မင်းတို့အလောင်းတော့ပြန်ကောက်ဖို့စိတ်ဝင်စားတဲ့သူတွေလေငါတို့တိုင်းရင်းသားတပ်တွေငါတို့ PDF တွေကိုကြည့်ငါတို့ရဲဘော်တယောက်တိုက်ပွဲမှာအသက်ပေးလိုက်ရရင်ငါတို့ဟာကဘာပြတ်တယ်ခံစားဝမ်းနဲ့ကြည်ပွဲရတယ်ငါတို့ຫນွေဦးအာဇာနည်ရဲ့အတွက်ငါတို့ဟာအခမ်းအနားဆုံးဂုဏ်ပြုသင်းချိုကြထိုင်ရရင်ပြောရမယ်မင်းတို့ဘလောက်ပဲတိုက်ပွဲမှာအသက်တွေသေးသေးမင်းတို့စစ်ဖို့ကြိုးပြရမင်းတို့အသက်ချက်ကလေးငှက်ကလေးလောက်တော့တန်ဖိုးထားတဲ့သူမဟုတ်ဘူးကွာသူတို့အာဏာတည်မြဲရေးသူတို့မိသားစုစီးပွားရေးဒါပဲသူတို့ကောင်းတဲ့မှာရှိတယ်ဆိုတော့မင်းတို့လည်းတည်ပြီးသားဖြစ်မှာပေါ့နောက်ပြီးမင်းတို့မှလည်းမိသားစုတွေရှိတယ်မဟုတ်လားမင်းတို့မိသားစုတွေရဲ့အနာဂတ်ကိုစစ်ကောင်စီဗိုလ်ချုပ်ကြီးတွေကသူတို့ရဲ့အစီအံလောက်ပဲသဘောထားနေတာမင်းတို့မနာပေမဲ့ငါတို့ပြည်သူတွေမင်းတို့အစားရင်နာလို့မဆုံးဘူးသူတို့စစ်ဘုံချုပ်မိသားစုကြီးတွေကောင်းစားဖို့မင်းတို့တွေရဲ့မိသားစုဘဝတွေပိဆက်ရတာမင်းတို့တန်ရက်လာကွာသူတို့သားသမီးတွေကြနိုင်ငံခြားကျောင်းတွေမှာပညာသွားသင်ခိုင်းမင်းတို့သားသမီးတွေကြတော့တေးသားရှင်သားတော်လွယ်လွယ်ကူကူသင်လို့မရအောင်လုပ်ထားတယ်ဒီစစ်ဘုံချုပ်တွေပေါ့မင်းတို့ရဲဘော်တွေရဲ့ဝကြွေးတွေညာလုံးနဲ့ကွာအဲ့ဒါကြောင့်မင်းအောင်လိုင်းရဲ့စစ်တပ်ကြီးတစ်ခုလုံးဟာလူသားဆန်မှုကိမဲ့ဆုံးကြီးပဲမင်းတို့အမြန်ဆုံးရုန်းထွက်ကြပါရေးတော်အောင်ရမြင်သခင်အန်း